မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဇူလိုင်လ20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအားလုံးပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းကံပက်လက်အနီးတိုက်ပွဲကြောင့်ပြည်သူတထောင်ကျော်စစ်ဘေးရှောင်နေရပါတယ်ရခိုင်ကမုံတိုင်းတင့်ပြည်သူတွေကိုကူညီနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုစစ်ကောင်စီကဆက်ပြီးတော့ဆိုင်းငံ့ထားပါတယ်သတင်းလွှာတွေထဲမှာတော့ကုခိုင်မှာစစ်ကောင်စီကရန်တမ်းပစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်လူတစ်ယောက်သေပြီးတော့၄ယောက်ဒဏ်ရာရခဲ့တာနဲ့ပတ်သက်တဲ့သတင်းပေးပို့ချက်မုံပြင်းရဲ့ရည်ကြီးမှုနောက်ဆက်တွဲဘာတွေဖြစ်နေတယ်လဲဆိုတာနဲ့ခရီးနီကအရေးပြားယောဂဖြစ်နေတဲ့စစ်ဘေးရှောင်တွေဘာတွေလိုအပ်နေတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်တောင်ပိုင်းကံပက်လက်မြို့ကနေကျင်တွင်းမြို့ကိုတွားနေတဲ့စစ်ကောင်စီတပ်ထောက်ပို့စစ်ကြောင်းနဲ့ CDF ကံပက်လက်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲတွေဆက်ဖြစ်ပွားနေလို့ကျင်တွင်းလမ်းမကြီးတလျှောက်ကကျေးရွာလေးရွာကတိရခံပြည်သူခန့်မှန်းခြေတထောင်ဝန်းကျင်ခန့်ကစစ်ပေးသိမ်းရှောင်နေကြပါတယ်မနေ့ကအထိမစွာတီကျေးရွာအောက်နားမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖက်က5ဦးသေဆုံးခဲ့ပြီးတော့တန်ရရှိခဲ့သူများပြားခဲ့တယ်လို့ CDF ကံပက်လက်ဘက်ကလည်းနှုတ်တန်ရရရှိခဲ့တယ်လို့ CDF ကံပက်လက်ကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်ကမုံတိုင်းတင့်ပြည်သူတွေကိုနိုင်ငံတကာအဖွဲ့အစည်းဝင်ရောက်တွာလာကူညီကယ်ဆယ်ခွင့်ကိုဆက်ပြီးတော့ဆိုင်းငံ့ထားတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံး UNOCHA ကဇူလိုင်လ19ရက်နေ့မှာထုတ်ပြန်ပါတယ်။နိုင်ငံတကာကူညီရေးအဖွဲ့တွေကိုရခိုင်ပြည်နယ်တွာလာခွင့်ကိုစစ်ကောင်စီရဲ့ရခိုင်ပြည်နယ်နယ်လုံးဝင်းကြီးဗိုလ်မှူးကြီးကျော်သူရကလက်မှတ်ရေးထိုးပြီးတော့ဇွန်လ9ရက်နေ့မှာစတင်ပြီးအကြောင်းပြချက်မရှိရပ်ဆိုင်းခဲ့တာလို့ဆိုပါတယ်အဲ့ဒီလိုရပ်ဆိုင်းခံလိုက်ရတဲ့အတွက်ရခိုင်ကမုံတိုင်းတင့်ပြည်သူတွေအပေါ်များစွာထိခိုက်စေပြီးလက်ရှိအစိုးရအပေါ်မှာယုံကြည်မှုလည်းကျဆင်းသွားစေနိုင်တယ်လို့နိုင်ငံတကာအတိုင်းဝိုင်းနဲ့အရက်ဘတ်ဖွဲ့စည်းတွေကပြောဆိုဝေဖန်ရှုံချခဲ့ကြပါတယ်ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ဝါတော့ခုကျေးရွာမှာစစ်ကောင်စီတပ်နဲ့ဒေါ်လာရဲတပ်တွေကြားတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းပစ်ကူကိုပါအသုံးပြုတိုက်ခိုက်နေတာကြောင့်ရွာခံတွေကကြောက်လန့်ပြီးရွာလုံးကျွတ်နီးပါထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။အဲ့ဒီဒေသမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ဝါတော့ခုကျေးရွာပြင်အနည်းနာကျေးရွာကရွာခံတွေဟာလည်းနေမြင့်ချင်းနင်းဆက်နေတဲ့ဂရီနီပြည်ထဲကဒီမွန်ဆိုဖရူဆိုနယ်အတွင်းစီပူဒေတာဖက်ကနေဝင်ရောက်စစ်ပေးရှောင်နေကြတယ်လို့စစ်ရှောင်ကူညီသူဦးဖိုးစောကပြောပါတယ်။တပင်တောတောင်ထဲမှာလည်းတိန်းရှောင်နေသူရှိပြီးသူတို့အတွက်အသုံးအဆောင်စားနပ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေတယ်လို့ဆိုပါတယ်။ပြီးခရဲရက်တွေမှာဝါတော့ခုကျေးရွာပြင်ရာတိုကျေးရွာနဲ့အနီးနားတဝိုက်မှာတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကလေရင်တွေလာရောက်ပစ်ကူတိုက်ခိုက်ခဲ့ပါတယ်။လက်နက်ကြီးပစ်ခတ်မှုလေရင်နဲ့ပုံကျဲတိုက်ခိုက်ခံရတဲ့ကျေးရွာခံတွေရဲ့နေအိမ်30ကျော်ပျက်စီးခဲ့ပေမဲ့လူထိခိုက်မှုမရှိဘူးလို့သိရပါတယ်။ခရနီပြည်နယ်ဒီမော့ဆိုမြို့နယ်အရှိဘက်ချမ်းမမိုးရွာသွန်းမှုမရှိတာကြောင့်စစ်ဘေးရှောင်တွေစိုက်ပျိုးထားတဲ့နှမ်းပင်တွေသေဆုံးတာနဲ့အပင်မပေါက်တာတွေဖြစ်နေတယ်လို့ဆိုကြပါတယ်။ဂျွန်လာအစောပိုင်းကစပြီးတလကျော်အကြာအထိမိုးရွာသွန်းတာမျိုးမရှိတာကြောင့်စစ်ဘေးရှောင်တွေစိုက်ပျိုးထားတဲ့နှမ်းပင်တွေအပင်မပေါက်တာနဲ့ပေါက်ပြီးသားအပင်တွေလည်းသေဆုံးတာတွေရှိခဲ့တယ်လို့စစ်ဘေးရှောင်ရင်နှမ်းစိုက်ပျိုးသူအမျိုးသမီးတယောက်ကပြောပါရယ်နှမ်းကိုအဓိကထားစိုက်ပျိုးကြတဲ့ဒီမော့ဆိုအရှိဘက်ချမ်းကစစ်ဘေးရှောင်တွေဟာရာသီဥတုကြောင့်လက်ရှိမှာမြေဘဲကိုပြန်လည်စိုက်ပျိုးဖို့ပြင်ဆင်နေကြတယ်လို့ဆိုပါရယ်အဲ့ဒီနေရာမှာဒေသခံတွေအပါအဝင်စစ်ဘေးရှောင်တွေအင်ဂျီ350လောက်နေထိုင်ကြပြီးအလူရှင်တွေကိုမျောကိုးနေရတဲ့အပြင်နှမ်းပင်တွေကိုတစ်ပိုင်းတစ်နိုင်စိုက်ပျိုးနေကြတာပဲဖြစ်ပါရယ်ကချင်မင်းရဲ့ဖားကမြို့နယ်ကိုသွားတဲ့အင်းတော်ကြီးဖားကအဝေခါလမ်းပိုင်းဝင်ထွက်ခွင့်ကိုစစ်ကောင်စီတပ်ဘက်ကမကြာခဏအပိတ်အဖွင့်ပြုလုပ်နေတယ်လို့ဖြတ်တန်းနေသူတွေထံကနေသိရပါတယ်။အဓိကအဖြစ်စက်တုံးစီတင်ရင်တွေနဲ့စံတင်ရင်တွေကိုကန့်တထိန်ချုပ်ထားနေတာဖြစ်ပြီးစံနဲ့စက်တုံးစီတဲယူတင်ဆောင်တဲ့မော်တော်ဆိုင်ကဆလို့ဘယ်ရင်မျိုးကမှသွားလာခွင့်မပြုဘူးလို့ဆိုပါတယ်။
ဖားကားမြို့နယ်တို့ဝင်ထွက်သွားလာခွင့်ကိုစတင်ကန့်တထားပြီးကြတဲ့ကအခုလိုပြုလုပ်လာနေတာဖြစ်တယ်လို့တရားခံတွေကပြောဆိုနေကြပါတယ်။အင်းတော်ကြီးဖားကားလမ်းမကို2023ခုနှစ်စံလကနေစတင်ဝင်ခွင့်ပိတ်ထားခဲ့တာကြောင့်အခုလိုဖြစ်ပွားနေတာ9လနေပါရှိခဲ့ပြီလည်းဖြစ်ပါတယ်။ဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်နယ်ကိုခိုင်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ကရန်တမ်းပစ်ခတ်လိုက်တဲ့လက်နက်ကြီးတွေကြောင့်ဒေသအတွင်းကကလေးငယ်တစ်ယောက်အပါအဝင်၄ယောက်ထိခိုက်ဒဏ်ရာရသွားခဲ့ပြီးတစ်ယောက်သေဆုံးသွားပါတယ်။ KIA တပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားနေချိန်မှာလက်နက်ကြီးတွေကိုရန်တမ်းပစ်ခတ်ခဲ့တာဖြစ်ပါတယ်။အသေးစိတ်အဖြစ်အပျက်တွေကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်ဟန်လင်းကတင်ဆက်ထားပါတယ်။ရှမ်းပြည်ကိုခိုင်မြို့နယ်နဖက်ကမှာအာနာတိန်စစ်ကောင်စီတပ်ဖွဲ့ကပစ်လိုက်တဲ့လက်နက်ကြီးကြောင့်နေအိမ်တလုံးမီးလောင်ပျက်စီးတဲ့အပြင်တရက်ခန့်တဦးတေဆုံးပြီး၄ဦးထိခိုက်ဒဏ်ရာရတော့တယ်လို့တရက်ခန့်တွေကပြောပါတယ်။ဇွန်လ18ရက်ညနေပိုင်း၄နာရီဝန်းကျင်အချိန်ကစတင်ပြီးနဖက်ကအနီးစစ်ကောင်စီနဲ့ကရှင်လွတ်လပ်ရေးတပ်မတော် KIO KNA တို့ကထိတွေ့တဲ့ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။အစ်တီတိုက်ပွဲဟာနနာရီနီးပါးလောက်ကြာမြင့်ပြီးည6နာရီဝန်းကျင်မှာတော့နဖက်ကအခြေဆိုင်စစ်ကောင်စီရဲ့ခလာရ1-3တပ်မှလက်နက်ကြီးရန်တံပိခတ်မှုကြောင့်နဖက်ကကျေးရွာအုပ်စုခုံမုံကျေးရွာအနီးကနေအိမ်တလုံးထိမှန်ပြီးမီးလောင်ပျက်စီးတဲ့အပြင်တရက်ခန့်တဦးတည်ဆုံးပြီး၄ဦးထိခိုက်ဒဏ်ရာရတဲ့အကြောင်းအမည်မဖော်လိုသူအမျိုးသမီးတဦးကအခုလိုပြောဆိုထားပါတယ်။အရင်လေးမျက်နှာလုံးရန်တမ်းပြီးဖြစ်နေကြတာအိမ်ထဲမှာနေနေပေမဲ့အတန်တွေကကြားနေရတယ်လေအဲ့ဒါကြောင့်ဟိုအိမ်ပေါ်မှာလက်နဲ့ကြီးတွေကြလာမလားတခြားနေရာပဲရှောင်သွားရမလားဆိုတာမျိုးတွေတွေးမိသေးတယ်။ဟိုဖက်ရွာမှာလက်နဲ့ကြီးကြလို့အိမ်တလုံးမီးလောင်သွားတယ်တဲ့။အခုတည်းကတလားတော့လက်နဲ့ကြီးတွေထိမှန်လို့အသက်9နှစ်အရွယ်ကလေးလဲတည်သွားရတယ်။လက်နဲ့ကြီးကြောင့်ထိခိုက်တန်ရရတဲ့သူတွေစုစုပေါင်း4-5ဦးလောက်ရှိတယ်။လက်နဲ့ကြီးကြောင့်ထိခိုက်တန်ရရသူတွေကိုတေသအတွင်းကပလာဟီတာဓမ္မတွေကနေသစင်ဈေးရုံကိုပို့ဆောင်ခဲ့ပေမဲ့တူဦးကတော့တန်ရပင်းထန်တဲ့အတွက်တည်ဆုံသွားခဲ့တယ်လို့ပြောပါရယ်။အတိတိုက်ပွဲမှာ KIO KNA တပ်ဖွဲ့ကနံပါတ်ကမှာရှိတဲ့စစ်ကောင်စီရဲ့နေမီစကန်တခုကိုလည်းတင်ပိုက်ရမိတဲ့အကြောင်း KIO KNA ရဲ့ပြောရေးစခွင့်ရှိသူပုံမူကြီးတော်ဘူးကရှမ်းတန်တော်စင်ကိုအတည်ပြုပြောဆိုခဲ့ပါရယ်။ဟုတ်ကဲ့ပါမင်းကမင်းနိုင်ကြော်ရတဲ့နဲ့ဝန်တိုင်းတဲ့ပွဲတခုရှိပါရယ်။ဟိုစစ်ကောင်စီရဲ့တောင်ကုန်းမှာခံတော့မအဲ့ဒါကိုဝန်ကြီးရဲ့တက်ခွဲဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါဒီလိုပြောလို့ရပါတယ်တို့တက်မှာဟာထုတ်နေတယ်ပေါ့နော်အဲချင်းချုပ်ဖို့ရည်ရချက်နဲ့နာလေးမှထိုင်တဲ့စခန်းကြီးလေးလေးပဲဖြစ်ပါရဲ့တဲ့ဟိုကနံပါတ်2လောက်ပဲရှိတယ်လို့ပြောတယ်အဲ့ဒီခါကတော့အဲ့ကိုဝန်ကြီးကဖြစ်ပါတယ်ကွာအနာတင်းစစ်ကောင်စီတပ်ဖွဲ့နဲ့ကရှိလွတ်လပ်ရေးတပ်ဖွဲ့ KIO KNA တပ်ဖွဲ့တို့ရဲ့ထိတွေ့တဲ့ပွဲဟာပြီးခဲ့တဲ့ဇွန်လပထမအတွင်းကနေစတင်ပြီးပြင်းထန်လာခဲ့တာဖြစ်ပါတယ်။မုံပြင်းနဲ့တဝိုင်းရေကြီးရေရှမ်းမှုကြောင့်မနေ့ကအထိကလေးငယ်3ယောက်သေဆုံးပြီးရေဘေးသင့်ပြည်သူထောင်ချီရှိနေတယ်လို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကတန်လွင်ထိုင်းမှုပြောကြပါရယ်။အသေးစိတ်ကိုတော့ခရစ်စတီနာကတင်ဆက်ထားပါရယ်။မုံပြင်းနဲ့ရှိရေမှုတော်တံဖြူစီရဲ့ချောင်းဆုံမော်လမြိုင်နဲ့ပေါင်မြုံနယ်တို့မှာအင်္ဂါနေ့မနက်ပိုင်းကစပြီးမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်ရေကြီးရေရှမ်းတာကားလမ်းရေကျော်တာနဲ့တောင်မြေပြိုမှုတွေဖြစ်ပေါ်ခဲ့ပါတယ်။ရေကြီးရေရှမ်းမှုကြောင့်မော်လမြိုင်သီရိမင်္ဂလာရက်ကွက်ကအသက်တစ်နှစ်ခွဲအရွယ်ကလေးငယ်တဦးနဲ့သီရိမြိုင်ရက်ကွက်ကကလေးငယ်နှစ်ဦးသေဆုံးပြီးနှစ်ဦးပျောက်ဆုံးနေတာဖြစ်ပါတယ်။ဒါအပြင်မော်လမြိုင်ညောင်မင်စိတ်ရက်ကွက်မှာအစာဦးအုပ်တိုင်းပြိုကျခဲ့တဲ့အတွက်အမျိုးသားတဦးနဲ့အမျိုးသမီးတဦးဒဏ်ရာရရှိခဲ့ပါတယ်။မော်လမြိုင်မြို့လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတဦးကတော့အခုလိုပဲရေးကြည့်မှုအခြေအနေကိုပြောပြခဲ့ပါတယ်။လက်ရှိကတော့ကျွန်တော်တို့သီရိမင်္ဂလာသီတိမြိုင်တောင်ဝိုင်းဒေချိုကဇေယျမြိုင်အဲဒီကတော့အဓိကတော့ငန်းသေးဘက်ပေါ့အဓိကအဲ့ဘက်ကတော့ရေးကြည့်ရခြင်းမှုတွေဖြစ်နေတယ်ဗျာ။ဒီလိုဓမ္မယုံမှာတခုပြီးရင်ဇေယျမြိုင်အမကတက်မှာတခုအခုနှစ်နေရာကိုကျွန်တော်တင်တာနေရာ
ာလာတော့ရှိနေဗျ။အဲညောင်မင်းကိမကဥဒရိုင်းပြိုကြားလို့တယောက်ခံရရတယ်။အတိတိမင်းကမှတော့ကလေးတယောက်ရင်းနေသေးဆုံးတယ်လို့ပြောတယ်ဗျ။အဲ့ဒီရေကတော့ကြံနေသေးတယ်။ရေတီးတဲ့ရှင်မင်းကြီးကအတိတိမင်းကြီးလမ်းပေါ်မှာဆိုတောက်ချောက်ကြီးကဒူးလောက်လိပြည့်တယ်။ချောင်းဆုံမျိုးနဲ့ညောင်လန်းကျေးရွာတောင်ပြိုမှုမှာတော့နေအိမ်တစ်လုံးထိကြိုက်ပြက်စီးခဲ့ပြီးတောင်ပြိုမှုဖြစ်စဉ်ကြောင့်အနေရရှိနိုင်တဲ့လူနေအိမ်ခုနှစ်လုံးကဒေသခံတွေကိုဘေးလွယာဆွေမျိုးနေအိမ်တွေထံပြောင်းရွှေ့ထားရတယ်လို့ဆိုပါရယ်မုဒုံမျိုးနဲ့ရေကြီးရေရှမ်းမှုကြောင့်ရေနေမိုင်းရက်ကွက်တချို့ကဒေသခံပြည်သူ200ကျော်ကိုနီးစပ်ရာဖုန်ကြီးကျောင်းထံပြောင်းရွှေ့ပေးထားတယ်လို့မုဒုံမျိုးနဲ့လူမှုကဲဆဲရေးအဖွဲ့ကတာဝန်ရှိသူတို့ကပြောပါရယ်တန်ဖြူစက်နဲ့ရေမျိုးနဲ့ရေကြီးရေရှမ်းမှုမှာတော့ရေဘေးသင့်ပြည်သူ900ကျော်ကိုရေဘေးလွတ်ဖုန်ကြီးကျောင်းတွေနဲ့ကုန်းမြင့်ပိုင်းတွေကိုပြောင်းရွှေ့ထားရပါတယ်။ဒါပေမဲ့ရေဘေးသင့်ပြည်သူတွေဟာစစ်ကောင်စီရဲ့အကူအညီတွေကိုတစုံတရာရရှိတာမရှိဘဲကိုထူကိုထပြောင်းရွှေ့နေရတယ်လို့သိရပါတယ်။ဒီနေ့မောက်ကဲရေနေနေကတော့ဒီအမြင်ဖတ်ကြီးပဲရပါတယ်မှာဟိုလိုက်တဲ့နေရာလိုက်ချက်လုပ်တယ်။ဟိုကြောင့်ကမတ်တင်ကြတော့အဲ့ဒီမှာပြာမာအဲ့ဒီဒီကနေနေဆုပြောပါလေ။အထွတ်ပါတော့မဟုတ်ဘူး။အမကြီးမြောက်စေးကြီးချက်တော့သာလို့များတဲ့နေရာတော့အဲ့တော့သူတော့သမီးတော့တွေဝေးပြေးနေတာဘလို့လဲရှင်းပြောင်းဖို့အမရှင်းပြောင်းအောင်လုပ်ရအောင်ကြည့်ရဖို့ရှင်းပြောင်းမယ့်နေရာမရှိတော့နေရာစီစဉ်လာတာကဲနေတဲ့အဲ့လိုနေရာမရှိတော့သိုးတွေနေလို့မရအောင်ဖြစ်နေတာမွန်ပြည်နယ်ဟာနှစ်စဉ်ရေကြီးရေရှမ်းတာနဲ့တဘာဝဘေးပြဿနာကိုရင်ဆိုင်ကြုံတွေ့နေရပြီးပြီးခဲ့တဲ့2019ခုနှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ရေကြီးရေရှမ်းတာနဲ့တောင်မြေပြိုမှုမှာတော့ဒေသခံ80နီးပါးသေဆုံးခဲ့ပါတယ်။ဂရင်းပြည်နယ်လွိုက်ကော်မြို့နယ်အတွင်းလောပိတကျေးရွာအုပ်စုတဲကိုတင်းရှောင်လာကြတဲ့ဘော်လခဲခရိုင်ကစစ်ဘေးရှောင်လူတို့တွေဟာလက်ရှိမှာအရေးပြားရောဂါတွေဖြစ်ပွားနေကြတယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လေးမြာကစူးစီးထားပါတယ်။အရေးပြားရာရန်ပြီးအဖုအထိတွေထွက်ကအနာတွေဖြစ်ပွားနေတယ်လို့အဲ့ဒီဒေတာဘက်မှာရောက်ရှိနေကြတဲ့ဆက်ရှော်တွေကပြောပါတယ်။ဒါအပြင်အလူရှင်တွေမရောက်ရှိလာတာကြောင့်လဲစားနာရိတ်ခါအခက်အခဲနဲ့ရင်ဆိုင်နေရတယ်လို့ဆက်ရှော်လူသူတွေကပြောပါတယ်။လော်ဘီတာကျေးရွာအုပ်စုအတွင်းကိုတင်းရှောင်နေတဲ့ဒေတာခန့်တူကတော့အခုလိုပြောပါတယ်။တချီရွယ်ဦးနဲ့ကလေးကပို့ပြီးအဖြစ်များတော့ဗောနော်အာသူတို့အခုလက်ရှိဖြစ်နေတာခန္ဓာကိုယ်မှာရာပြီးတော့အဖူးလေးတွေပေါက်တယ်ဗောနော်အဖူးလေးတွေပေါက်တယ်ဟိုတော့ထဲတောင်ထဲမှာတော့အဲ့တဲ့ချိန်ချင်းထောင်လို့ဘာလို့လဲမအဲ့ရကကျတော့အဲ့ချိန်နေစပြီးတော့ဖြစ်ကြတာဗောနော်ဖြစ်ကြပြီးတော့ဒီတချီရွယ်ဦးဘိုင်းမှာဆိုရင်လည်းသူတို့ကအာဟိုသမင်းလဲအဲ့လိုပုံမှန်မစားရတဲ့ကာလတွေရှိခဲ့ရတယ်ပြီးတော့တော့တခုကဟိုတချို့တချို့ရဲ့ဟိုသမင်းတော့မစားနိုင်တဲ့အခြေအနေဖြစ်သွားတော့နောက်ပိုင်းသူတို့အာဟာရမပြည့်မီရလဲပါလဲဆေးဝါးလုံလောက်မှုမရှိတာကြောင့်နဲ့ကုသဖို့အခက်အခဲရှိနေတာကြောင့်တက်ကြီးပိုင်းတွေဖြစ်တဲ့အမျိုးသမီးတဦးနဲ့အမျိုးသားတဦးဟာပြီးခဲ့တဲ့ဇွန်လအတွင်းကအသက်ဆုံးရှုံးသွားခဲ့ပါတယ်။အချိန်မီဆေးကုသခံယူမှုလည်းမရခဲ့တော့အဲကြောင့်ဟိုအဲတက်ကြီးရွယ်ဦးနှစ်ဦးလည်းဆုံးသွားတာပေါ့နော်ပြီးနောက်တစ်ခုကလည်းဒီကလေးတွေဆိုအခုချိန်ထိဖြားနာနေတုန်းပဲပေါ့ဖြားနာနေရှိနေတုန်းပဲအခုလည်းရှိတော့ကျမတို့ဒီရရွမှာရှိတဲ့အရင်ကတည်းကကုပေးနေကြဆံမတယောက်နဲ့ပဲဟိုသူ့မှာရှိတဲ့အရာလေးတွေပေါ့နော်ဟိုဆေးတွေကတော့လုံလောက်မှုမရှိတဲ့အပြင်ရှိကိုမရှိခဲ့တာပေါ့နော်အဲကျတော့သူ့မှာရှိတဲ့ဟာလေးနဲ့ပဲအရင်ကတည်းရှိခဲ့တဲ့ဟာလေးနဲ့ပဲသူတုံးနေတယ်သူအဲ့ဒါနဲ့ပဲကုသပေးနေတာပေါ့လော်ဘီတာကျေးရွာအုပ်စုအတွင်းကိုတင်းရှောင်နေကြတဲ့သူတွေဟာစစ်ဘေးရှောင်စခန်းလိုပုံစံမျိုးနေထိုင်ကြတာမဟုတ်ပဲကျေးရွာတွေကနေအိမ်တွေမှာစုပေါင်းနေထိုင်တာဖြစ်ပါတယ်တချို့မှာအိမ်ပိုင်ရှိနေရာမျှပြီးနေထိုင်ကြသူတွေရှိသလိုတချို့မှာလည်းအဲ့အလွတ်တွေမှာငားရမ်းနေထိုင်သူတွေလည်းရှိတဲ့အပြင်ကြေးရွာတွေကခြံထဲမှာတဲထိုးနေထိုင်သူတွေလည်းရှိကြပါဗါးအာနာသိပြီးနောက်ပိုင်းဂရီနီပြည်တွင်းနဲ့ရှမ်းဂရီနီနယ်စပ်ဒေသကဖြစ်တဲ့ဖေခုံမြို့နယ်နဲ့မိုးပြဲမြို့ကဆစ်ဆောင်နဲ့တိုက်ခွဲအထက်ရှိနေပြီးစားနာရိတ်ခါနဲ့ဆေးဝါးတွေလည်းလိုအပ်ချက်တွေရှိနေဆဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။